Alo mình là what? Đi nè Microsoft Office. Excel 2016ထဲမှာပေါ့နော်skip plans ဆိုတဲ့ function လေးတစ်ခုကိုရှင်းပြပေးတော့မှာဖြစ်ပါတယ် skip plans function ဟာဘယ်နေရာမှာပါလာလဲဆိုတော့ page special ထဲမှာပါလာတယ်page special ထဲမှာ skip plans ဆိုတဲ့ function လေးကိုရှင်းပြမှာဖြစ်တဲ့အတွက်ဒီစရာခွက်လေးကကြိုတင်ရေးထားမှာပေါ့နော်ကျွန်တော်စီကသင်ခန်းစာတွေဝယ်လေးလာတယ်ကျောင်းသူကျောင်းသားတွေကတော့ဒီ file ကိုဖွင့်ပေးရမယ် skip plans in special ဆိုတဲ့ file ကိုဖွင့်ပေးရမှာပေါ့နော်တက်တာဆိုရင်တော့ဒါကတော့003ဟုတ်ဒီ file နာမည်ကိုဖွင့်လိုက်ပြီးတော့ဒါလေးကိုကျွန်တော်တို့လေ့ကျင့်ကြည့်မယ်ပေါ့နော်ဒီဘက်ကလေးတွေကိုအရင်ဆုံး slash မှတ်မယ် slash မှတ်ပြီးတော့ copy ယူမယ် copy ပြီးရင်ဒီဘက်မှာရှာကြည့်လိုက်မယ်ကျွန်တော်တို့အဲ့လိုဆိုရင်သူကဒီဘက်ကကင်းကင်းနဲ့တွေကဒီဘက်ကိုသူက override လုပ်တော့တယ် override ဆိုတာမှတ်မိုးတော့တယ်အရင်ချင်းတဲ့ data တွေကိုဖြတ်ပြီးတော့အခုလက်ရှိ data လေးတွေက copy အစားထိုးဝင်တော့ရဆိုတာလို့ပေါ့နော်ဒီပုံစံမျိုးနဲ့ကျွန်တော်တို့ကမလို့ခြင်းဘူးဒီကောင်လေးတွေကိုဒီဘက်မှာလာမယ်လာတဲ့အခါမှာကျတော့ skip plan ပေါ့နော်2000က2000ဖြစ်နေရမယ်နောက်ပြီးတော့3000ကလည်း3000ဖြစ်နေရမယ်ဒီ9000ကလည်း9000ဖြစ်နေရမယ်ပေါ့နော်အဲ့နေရာတွေဒီနေရာမှာကင်းကင်းနဲ့မရှိတဲ့အရာလေးတွေကဒီနေရာမှာသူskip လေးတွေဖြစ်တော့အောင်ဘယ်လိုလုပ်ရမလဲဆိုရင်အခုနကကျွန်တော်တို့ဒါလေးကိုပြန်ပြီးတော့ copy ပွားမယ် copy ကူးမယ်ပြီးရင်ဒီနေရာမှာ delete ရှာပြီးတော့ paste special ရှာမယ် control alt v နဲ့ရပါတယ် control alt v နေတဲ့အခါမှာကျတော့ skip plan ဆိုတာရှိတယ်နော် skip plan ဆိုတော့ဒီ1000နေရာမှာ30ကနေပြီးတော့ copy ဝင်တော့မယ်2000 3000ကတော့သူကြံခဲ့ပြီးတော့4000ဆိုတဲ့နေရာမှာ5000နေရာမှာ55 6000နေရာမှာ60ဝင်တော့မယ်အဲ့လိုမျိုးလုပ်ချင်တယ်ဆိုရင်တော့ skip plan ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့ဒီနည်းအတိုင်းကိုသူကautomatic ဝင်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့နောက်ထပ်ဘာလုပ်လို့ရလဲဆိုရင်တော့ကဲဒါဆိုရင်အခုကျွန်တော်တို့ဒီနေရာမှာဒီဘက်မှာနေပြီးတော့30ဆိုပြီးတော့အစားထိုးဝင်တော့ဒီကောင်လေးတွေကတော့ကြော်တော့တာပေါ့နော်ဒါလေးကတော့50ဆိုပြီးတော့အစားထိုးပေါင်းထည့်သွားတယ်50ဒါကတော့ကြော်တော့တာအဲ့ဒါ skip plan လုပ်ထားတဲ့အတွက်ပေါ့နော် skip plan function သုံးလိုက်တဲ့အတွက်ဒီလိုမျိုးတွေquality ရှိတဲ့နေရာကကြော်တော့ပြီးတော့သူကဒီဘက်ကဟာလေးတွေကဒီဘက်မှာပေါင်းဒီဘက်ကိုအစားထိုးဝင်တော့တဲ့ပုံစံမျိုးဖြစ်တယ်နော်အဲ့လိုပုံစံမျိုးလေးမသုံးချင်ဘူးကျွန်တော်တို့ကဒီ2000ကလည်း2000အတိုင်းရှိရမယ်3000ကလည်း3000အတိုင်းရှိမယ်9000ကလည်း9000အတိုင်းရှိမယ်ပေါ့နော်ရှိမယ်ဆိုတော့ဒီ1000ကိုရတော့30နဲ့ထပ်ပေါင်းလိုက်မယ်1000နဲ့30ဖြစ်ရှင်တယ်4000နဲ့50ဖြစ်ရှင်တယ်9000နဲ့55ဖြစ်ရှင်တယ်6000နဲ့60ဖြစ်ရှင်တယ်8000နဲ့53ဖြစ်ရှင်တယ်9000နဲ့20ဖြစ်ရှင်9000နဲ့20ဖြစ်ရှင်တယ်ဆိုရင်ဘယ်လိုလုပ်အောင်လဲဆိုတော့ copy ရယ်သူ့ကို select မှတ်ရမှာပေါ့နော်အရင်ဆုံး select မှတ်မယ် copy ယူမယ်ပြီးတော့ဒီနေရာမှာ skip ရှာမယ်ပြီးရင်တော့ paste special ထည့်ရှာလိုက်နော်ကဲခုတစ်ခါကျွန်တော်တို့ကဒီဘက်ကို1030ဖြစ်စီရှင်တယ်30ကအစားထိုးမဟုတ်ဘဲနဲ့1030ဖြစ်စီရှင်ကဲဒါဆိုရင်ကျွန်တော်တို့တွေဘာကိုလုံးမလဲဆိုရင်ဒီနေရာမှာ skip plan ဖြစ်တဲ့skip plan တွေရှိနေတဲ့အတွက်အဲ့ skip plan တွေကို skip ကြော်မယ်ပြီးရင်တော့နောက်ထပ်တစ်ခုကထပ်ပေါင်းမှဖြစ်တဲ့အတွက် add ကိုရွေးမယ်အဲ့လိုမျိုး function တစ်ခုကိုသုံးမယ်ပေါ့နော်ဒီ add ရလို့မဟုတ်ဘူးတခြား subtract တော့ multiply တော့ divide တော့ကျန်တဲ့ဟာတွေလည်းအကုန်လုံးလုပ်လို့ရတယ်ဖြစ်ပါတယ်နော်အဲ့ဒါဆိုရင်အခုကျွန်တော်တို့ကထပ်ပေါင်းမှဖြစ်တဲ့အတွက် add နောက်ပြီးတော့ skip plan 2000က2000ဖြည့်ရမယ်3000က3000ဖြည့်ရမယ်ဆိုတဲ့အတွက် skip plan ကိုရွေးတယ်အဲ့ဒီ function လေးတစ်ခုကိုရွေးမယ် add function ရယ် skip plan ရယ်နော် this special ထဲမှာပြီးရင်တော့ okay နှိပ်မယ်တက်တာဆိုရင်တော့2000ကတော့2000ဖြစ်တော့မယ်1000ကတော့1030ဖြစ်တော့မယ်2000က2000 3000က3000 4000ကတော့4050ဖြစ်တော့နော်ဒါ skip plan အကြောင်းကိုရှင်းပြပေးတာဖြစ်ပါတယ်နောက်ထပ်သင်ခန်းစာလေးတွေမှာလည်းနောက်ထပ်ဗီဒီယိုနောက်ထပ် function လေးတွေ formula လေးတွေကိုအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာ file လေးတွေကိုလည်းလေ့လာကြည့်ပါနော်အားလုံးကျင်းပရှင်းသာကြပါစေ